ဘန်ကောက်မှာမိသားစုလိုက်ပထမဦးဆုံးကြော်ညာကိုရိုက်ကူးခဲ့တဲ့အင်ဒရာဂျော်ဆန်နဲ့ပြည်တည်ဦးစူပါဂျော်မီဒီယာပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်တွေရဲ့အချစ်တော်ဖြစ်တဲ့အင်ဒရာဂျော်ဆန်နဲ့ပြည်တည်ဦးတို့မိသားစုဟာဆိုလို့ရှိရင်တော့ဖြစ်မနေ့တနေ့ကသူမတို့ရဲ့ Facebook Social Media အကောင့်ကနေတစ်ဆင့်ဘန်ကောက်မှာစိတ်ကူးသားမှုခံယူရင်းနဲ့ကြော်ညာလေးကိုရိုက်ကူးခဲ့ကြောင်းကိုလည်းပရိသတ်တွေကိုအသိပေး Post တင်လာခဲ့တာလည်းဖြစ်ပါတယ်မြန်မာထိပ်တန်တရုတ်ဆောင်တွေဖြစ်ကြတဲ့အင်ဒရာဂျော်ဆန်နဲ့ပြည်တည်ဦးတို့ဇနီးမောင်နှံတို့ဟာပရိသတ်တွေရဲ့အချစ်ကိုအထူးခံရတဲ့မင်းသားမင်းသမီးတွေဆိုရင်လည်းမမားပါဘူး။ဒါပေမဲ့အခုနှစ်ပိုင်းတွေမှာတော့အနုပညာလုပ်ငန်းတွေကိုခေတ္တရပ်နားထားပြီးတော့ကြော်ညာရိုက်ကူးမှုတွေကိုသာအနည်းချင်းလုပ်ကိုင်နေတာလည်းဖြစ်ပါတယ်။မနေ့တနေ့ကတော့ပရိသတ်တွေရဲ့ရှေ့ကိုကြော်ညာလေးတစ်ခုနဲ့အတူမိသားစုလိုက်ပြန်လည်ပေါ်ထွက်လာတာကိုလည်းပရိသတ်တွေအားလုံးကဝမ်းသာနေကြတယ်လို့အဆိုပါကြော်ညာဟာဆိုလို့ရှိရင်နော်ခုတ်ခိုင်း Medical Service နဲ့ Travel ရဲ့ Season ပေးမှုကြောင့်ဘန်ကောက်ရဲ့နာမည်ကြီးဆေးရုံမှာမိသားစုလိုက် Medical Checkup လေးလုပ်ဖြစ်ခဲ့ပါတယ်ဆိုပြီးတော့ Andrew Johnson ကနေပြီးတော့တင်လာခဲ့တာလည်းဖြစ်ပါတယ်အဆိုပါ Post ထဲမှာဆိုလို့ရှိရင်နော် Andrew Johnson နဲ့ PD ဦးတို့ရဲ့မိသားစုလိုက်စိတ်ကူးသားမှုခံယူနေတဲ့ဓာတ်ပုံလေးတွေဖြစ်ပြီးတော့မိသားစုစုံစုံညီညီနဲ့ပထမဦးဆုံးကြော်ညာလေးဖြစ်တဲ့ဆိုပြီးတော့လေပရိသတ်တွေကအားပေးနေကြတာလည်းဖြစ်ပါတယ်ဒီတကမှအင်ဒရာဂျော်ဆန်ရဲ့သမီးကြီးလေးဟာဆိုလို့ရှိရင်လေအတော်လေးကိုအရွယ်ရောက်လာပြီးဖြစ်တာကြောင့်မို့လို့ပရိသတ်တွေအနေနဲ့အင်ဒရာဂျော်ဆန်ရဲ့သမီးကြီးလေးကိုလည်းချစ်ခင်အားပေးနေကြတာလည်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီဗီဒီယိုလေးကတော့အင်ဒရာဂျော်ဆန်နဲ့ပီတီဦးတို့ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်တွေသိရှိနိုင်အောင်တင်ဆက်ပေးလိုက်ရတာဖြစ်ပြီးတော့နောက်တစ်ဗီဒီယိုမှာလည်းနာမည်ကြီးဆယ်လီနဲ့အနုပညာရှင်များရဲ့သတင်းကြောင်းအများအပြားမြန်မာနိုင်ငံတစ်ဝန်းမှာဖြစ်ပေါ်နေတဲ့သတင်းဦးသတင်းထုတ်များနဲ့တကွပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေကြီးစုအားပေးကြတဲ့တူးတောက်ချင်းတိုင်းကိုလည်းကျေးဇူးအထူးတင်ရှိပါရခင်ဗျာ